ခုတစ်ပတ်ဆက်လက်ပြီးတော့တင်ဆက်ပေးခြင်းတဲ့စောင်းပါကဏ္ဍမှာကိုကျော်ဘူးရေးသားတဲ့ကိုလုံးမှကိုစားရသူများတို့ဆိုတဲ့စောင်းပါလေးကိုဆက်လက်ပြီးတော့တင်ဆက်ပေးလိုပါတယ်။တနာယီလောက်အားကဒီနေ့စားစရိတ်နဲ့ညီမျှပါတယ်။နိုင်ငံခြားရောက်သူများသိကြပါတယ်။ဆိုလိုရင်းကအရင်ရှင်စနစ်တစ်ခုမြန်မာနိုင်ငံမှာဆက်လက်အသက်ရှင်နေစေဖြစ်ပါတယ်။စီးပွားရေးသမားနဲ့လုပ်ပိုင်ခွင့်ရှိသူတို့အကျိုးအမြတ်ခံစားမှုကြောင့်အလုတ်သမားများလုတ်တလောက်အကျိုးခံစားဝင်မရခြင်းဖြစ်ပါတယ်2020အချိန်ထိလူအားကနည်းနေခြင်းဟာမူဝါဒအဟောင်းများဖြစ်တော်လဲလက်တလောပြင်ဆင်ရန်အတွက်မဖြစ်နိုင်ပါဘူးအဘဲကြောင့်ဆိုသောဈေးကွက်စီးပွားရေးစနစ်ရအပြိုင်ဆိုင်လုပ်ငန်းများစတင်အကောင့်ထယ်ဖော်နေခြင်းဖြစ်ပါလေထို့ကြောင့်ရှိပြီးသားလုပ်ငန်းများဟာထမင်းအိုးတပ်ဖွဲ့ဖြစ်နေပါလေလက်တလောတီးခံ၍မှီးပြီးရည်တည်ရပါမယ်နောက်တစ်ချက်ကကိုဗစ်ကြောင့်နိုင်ငံတကာအလုတ်ကင်ရှားပါမှုများနဲ့ရင်ဆိုင်နေရပါတယ်။ဒါကြောင့်အလုတ်သမားများအလုတ်ရှားပါမှုမှာကိုတမင်းအိုးကိုရိုက်ခွဲသလိုဖြစ်နေပါမယ်။စနစ်တစ်ခုဟာတိုင်းသူပြည်သားများအတွက်အထောက်ပံ့၊ကူညီမှုပေါ်ဆောင်ပေးနိုင်ပါတယ်။လူသားတိုင်းအတွက်အရေးအကြီးဆုံးဟာကျန်းမာရေးဖြစ်ပါတယ်။ကျန်းမာရေးအတွက်အခမဲ့ကုသပေးနိုင်တဲ့နည်းစနစ်များစွာရှိပါတယ်။တနည်းအားဖြင့်အာမခံနီးစနစ်ဖြစ်ပါလေအာမခံနှမျိုးရှိပါလေအစိုးရအာမခံနဲ့ပုဂ္ဂလိကအာမခံဖြစ်ပါလေအစိုးရအာမခံဟာငွေပေးသွင်းမှုနည်းပြီးစေဝါများကိုဈေးသက်သာစွာဝယ်ယူပေးဆောင်ရပါမယ်ပုဂ္ဂလိကအာမခံဟာကုသမှုအခမဲ့ဖြစ်ပြီးအစိုးရတတ်မှတ်ဈေးအရအချိုးကျစနစ်ကိုလစဉ်ပေးသွင်းရပါမယ်အစိုးရအာမခံစနစ်ဟာစုပေါင်းပြီးကျမ်းမာရေးစောင့်ရှောက်မှုကိုထောက်ကူပေးခြင်းဖြစ်ပါလေ။ဥပမာပြည်သူတယောက်တစ်လတရာပေးသွင်းခြင်းဟာအခြားမရှိသူများကိုကျမ်းမာရေးကူညီမှုဝိုင်းပြီးထောက်ပံ့ပေးခြင်းဖြစ်ပါလေ။တနည်းအားဖြင့်အလှူအတန်းရဲ့နီးစနစ်ကိုအခြေခံပြုထားခြင်းဖြစ်ပါလေ။ဒါကြောင့်အလှူတန်းများကိုအစိုးရရဲ့နီးမှန်လမ်းမှန်လှုပ်ဆောင်မှုများကိုပုံမူစိတ်ဝင်တစားပါဝင်ကူညီရန်အရေးကြီးပါလေ။နီးမှန်လမ်းမှန်လှူဒန်းခြင်းဟာအများပြည်သူများကိုအကျိုးရှိစွာပံ့ပိုးပေးနိုင်မှာဖြစ်ပါလေ။ဒါကြောင့်လှူဒန်းဟုသည်အများအကျိုးကိုတည်ပိုးနိုင်ပြီးနောင်ရေးအတွက်ရှိရှုတဲ့လုပ်ငန်းစဉ်များကိုတွေးဆလှုပ်ဆောင်ရပါမယ်။ဖော်ရှုလှူဒန်းများကိုတတိထားရပါမယ်။အနာတခြားစစ်တခြားဖြစ်တတ်ပါလေ။ပရဟိတများဟာကောင်းမွန်တဲ့လှုပ်ဆောင်မှုဖြစ်တော်လဲအကျံသမားအချို့ကအရေးချုံလှုပ်ဆောင်ရန်ကြံစည်နေကြပါလေ။ဒါကြောင့်မိမိပအဝန်းကျင်မိမိကြီးရွာရက်ွက်အတွက်ပညာရေးကျမ်းမာရေးနဲ့ဖျားကြောင်းကံများကိုအလူတန်းချင်းဖြင့်စူပေါင်းပါဝင်နိုင်ပါလေမိမိမမြင်တွေ့နိုင်မသိရှိနိုင်တဲ့မလူအပ်သောအစိုးရအတိမတ်မပြုတဲ့အလူအတန်းများကိုတတိထားလှူဒန်းကြပါရဲ့အတိပေးပြောကြရင်းရေးသားဖော်ပြအပ်ပါလေကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်